အားလုံးပဲမင်္ဂလာပါ။ITV မြန်မာမှပြန်လည်ကြိုဆိုပါရစေ။ကျွန်တော်တို့ရေပေါ်အေးဒီပါ။ဒီနေ့ပါဠိထူလဲဆိုကျွန်တော်တို့ဝေစီဝါပေါ့နော်။ဝေစီဝါတက်ကဝေစီဝါဥဆောင်တဲ့လိုင်းပတ်တလိုင်းခမတို့ပြွာစစ်ကြောင်းနဲ့ဒီမဟာမိတ်ပူပေါင်းတက်တွေကလူပလက်အားခိုင်တွဲမှာရှိတဲ့တောင်စွန်အခြေဆိုင်စစ်တပ်စခန်းဟိုဒါအပြီးသက် ဒီနေ့တိတ်ပိုက်ရရှိခဲ့တယ်လို့သိရတယ်ပေါ့နော်။အဲ့တော့ဘယ်လိုတိတ်ပိုက်ရရှိခဲ့ဆိုတဲ့သတင်းပြေဆုံးတော့ထွက်မလာသေးဘူး။ဒါကတော့ကနဦးသတင်းအနေနဲ့ပေါ့။နောက်တစ်ခုကတော့ကျွန်တော်တို့မြင်းချမ်းပါပေါ့နော်။မြင်းချမ်းမှာပြူစောလီတကောင်တောင်းကျမ်းနေတဲ့ပြူစောလီတကောင်။သူကအဲ့လိုမြင်းချမ်းမှာမိဒီပါပြန်လို့ညပါပြန်ထွက်ပြီးတော့အဲလေညင်းခံတဲ့ဘောပြအေးခံတဲ့လူတွေပါတွေ့လို့ရှင်အ
เออนอกตะคู่ก็တော့စစ်တပ်မှာစစ်တပ်ပေါ့เนาะစစ်တပ်ကကျွန်တော်တို့ဒါအင်အားအသေးအံလိုနေတယ်ဆိုတာတော်တော်ကိုကျွန်တော်တို့ဒီအထင်းချင်းမှာမထင်းချင်းရှားရှားတွေ့ရတယ်ပေါ့เนาะအဲ့ပထမဘာလုပ်လဲကျွန်တော်တို့သူတို့တွေဒီစစ်မှုထမ်းတွေကဥပပြထမ်းနေစစ်မှုထမ်းတွေကဥပပြထမ်းလိုက်တဲ့အချိန်မှာကလေးတွေကPDF တွေကိုသွားတာရှိတယ်နိုင်ငံရေးအုပ်ထွက်သွားတာရှိတယ်အဲ့မှာအခုနောက်ထပ် နိုင်ငံအုပ်ထွက်ဖို့အတွက်ဒီအလုပ်လုပ်ပိုင်းအလုပ်လုပ်ခွင့်နေပေါ့နော်အဲ့ဒါကိုပိတ်လိုက်နိုင်ငံအုပ်ထွက်လို့မရတော့ဘူးเนาะအခုနောက်ထပ်ဘာထပ်ဖြစ်လာလဲဆိုတော့အခုစေးမအောင်နေပေါ့နော်စေးမအောင်နေစစ်သားလူငယ်တွေပေါ့နော်စေးမအောင်နေလူငယ်တွေဒါစစ်သားစုဆောင်ထားဖို့စစ်ကောင်စီကညွှန်ကြားတယ်တဲ့เนาะအဲ့တော့ဒါကတော့အရင်ကတည်းကပါပဲเนาะဒီကျွန်တော်တို့တပ်ထဲမှာစေးမအောင်နေလူတွေအများကြီ
General who lets you tell him a solution. You know a solution, Bibushi and Tatia truck and beach. I may go to Bibushi and Omahobu, no? HIV, HIV, yeah, it has been, you know, my problem with you. I don't need them. The only, she didn't tell me, I know, my daughter, my daughter, my daughter, I look hard at any time you tea, and I got to roll. You don't deal at the boy, she, I don't know. I'll go see, see my own look, I don't sit at him about all who's of your mind.ပြောမနေကြတယ်ပေါ့နော်ပြောမနေကြတယ်ဟာလာအဲ့တော့စိတ်မအောင်လဲပါမယ်ဆိုတဲ့သဘောပေါ့နော်အဲ့တော့နိုင်ငံသားထွက်ဖို့အတွက်ကိုလည်းပြိပင်လိုက်ပြီဆိုတော့နိုင်ငံသားထွက်ပြေးဖို့လဲစဉ်းစားမနေနေတော့ပေါ့နော်နိုင်ငံသားလည်းထွက်လို့မရတော့တနည်းပဲရှိတယ်အဲ့ဒါပါလဲဆိုတော့ပြန်တိုက်ဖို့ပဲနော်ပြန်တိုက်ဖို့အဲ့ဒါပဲရှိပြန်တိုက်ဖို့ပဲရှိအဲ့ဒါမှမလုပ်လို့ရှိရင်လဲကိုယ်တိုင်နဲ့ကိုယ်ကံခံကြပေါ့ဗျာနော်ခံမှာပဲNow, the daily the Kushi, I don't know the day attention, Adam, General Jada, or no? Rab Malays or General Moya Mali Lama and Yama, my shin it, I say with Tom Mono. My four are mine, you take a kind good, like to see with Tari, or no, Tonga. Tari, Dara, I got a map, say Gupa, or MD, Kao Yama, even I don't want to get diver. Adamalati, through Tonga, let the bar be pure. I don't know the day the cool, not out of Haley and Pete.အဲ့မှာအဲ့ဒါကိုပြုတ်ထားတယ်ထိန်ချန်ထားတယ်ဒီမင်းအောင်နိုင်မျိုးစစ်ကောင်စီဘက်ကပေါ့နော်အဲ့တော့ကျွန်တော်တို့လူမျိုးပေါ့နော်ကျွန်တော်တို့လူမျိုးမြန်မာလူမျိုးအကြောင်းကိုအကောင်းကောင်းသိတာကစစ်တပ်ပဲဗျာနော်စစ်တပ်မြန်မာလူမျိုးရဲ့အားနည်းချက်အားသာချက်ကိုကောင်းကောင်းသိတာစစ်တပ်အဲ့ဒါကြောင့်လည်းရန်သူကသူ့အလုပ်ကိုသူဒီဇိုင်းမမတ်တခုပြီးတခုတဆင့်ချင်းတဆင့်ဒါမဖြစ်ဒါပါလို့ဒါမဖြစ်ပါလို့မယ်ဆိုတာတဆင့်ပြီးတဆင့်သွားနေတဲ့သဘောတွေ့ရတာပေါ့နော်သူတို့တွေအင်အားပြောင်းနေလာတယ်အင်အားတွေခန်းချောက်လာတယ်အဲ့ဒီအချိန်မှာစိမှုထမ်းမြေဥတွေပြထန်းတယ်အဲ့ဒီမှာဖက်ပြေးတဲ့လူတွေရှိတယ်နိုင်ငံခြားကဖက်တဲ့လူတွေရှိတယ်အဲ့တဆင့်ကိုထပ်ပိတ်တယ်ထပ်ပိတ်ပြီးတော့အင်အားမပြည့်မီတဲ့အတွက်ကြောင့်ဘာထပ်လုပ်လဲအခုစေးမော်နေလူတွေကိုဒါစုဆောင်းထားဖို့ဒါညီကြချက်တွေထပ်ထွက်လာတယ်အဲ့တော့ကျွန်တော်တို့ဟိုလူမျိုးတော်တော်များများကသူကလိမ့်ပိတ်ခံရတဲ့စိတ်မျိုးရှိတယ်ဗျာလိမ့်ပိတ်ဘလို့ပဲဖြစ်ဖြစ်သူအသားကြောက်အောင်တော့တက်လာတဲ့အဆူရနဲ့တက်လာတဲ့အုတ်ချုပ်သူနဲ့အဲဒီအုတ်ချုပ်ခံလူတန်းစားနဲ့သူတို့ကအသားကြောက်အောင်အဲ့လိုမျိုးနေတတ်တဲ့လူမျိုးပြတည်တာသူတို့ပေါက်ကွဲလိုက်ခဏဖွဲ့ပြီးဝုန်းလို့ပေါက်ကွဲပြီးအပြီးပြန်ငင်းအောင်ကျွန်တော်လူမျိုးအဲ့ဒါကိုစစ်တပ်ကကောင်းကြီးကကောင်းကောင်းသိထားတယ်ဗျာနော်ကောင်းကောင်းသိထားတော့က
ကျွန်တော်တို့ငြိမ်းဝါမယ်မိငြိမ်းဝါမယ်အချိန်တစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုစိတ်ဒုက္ခတွေပြီးပြီးတော့မှအဲတိုင်းပြည်ကိုဒီလိုမျိုးထိန်းချောင်းလာတာပေါ့နော်ထိန်းချောင်းလာကျွန်တော်တို့ကစားဖို့သောက်ဖို့ရနေပြီးတော့ဘဝရှင်သန်လို့ရနေပြီးတော့ကျွန်တော်တို့ကလူခွင့်ဆိုရလဲနားမလဲဘူးနော်ကျွန်တော်တို့ဘလူရိုက်တွေကျွန်တော်တို့ရမယ်ဆိုရလဲကျွန်တော်တို့မလေ့လာဘူးနားမလဲတနေ့တနေ့ဒီစားဖို့သောက်ဖို့နဲ့လုံးဝနေနေတယ်ဘဝအတန်တရားလဲနေတယ်အဲမင်းအောင်နိုင်လို့ဒီစစ်တပ်ကကျွန်တော်တို့ပြည်သူအကြောင်းကိုအတိဆုံးပဲကျွန်တော်တို့ပြည်သူကตัวอตาจาอตาจาตวยเลยปะเนาะอตาจาเลยไอ้หลูอณีทาหลูตุยอ่ะเลยปะเนาะถ้าแล้วบลูပြောออกมาเลยဆိုတော့สนิทก็ไม่ก้องแก่ในคาจาတော့ကျွန်တော်တို့อ่ะกบายี้ကိုဖြတ်မကြည့်နိုင်กบาวว่าတခြားနိုင်ငံတွေမှာဘာတွေဖြစ်နေလဲဘလူสนิทတွေเนี่ยตွားနေတယ်ဘလူအဖွင့်ရေးတွေဘလူလူအဖွင့်ရေးရတယ်လဲလူတယောက်ရဲ့နေထိုင်မှုပုံစံကဘလူဆိုတော့ကျွန်တော်တို့လေးလာဝင်မရှိခဲ့ဘူးလေးလာဝင်မရှိခဲ့ဘူးအလှမ်းမမီဘူးလက်လှမ်းမမီအဲ့တော့ကိုကျင်နေတဲ့ဒီနွားရှည်ရဖွဲ့လေးတွေမှာပဲอตาจาနေလာတဲ့အခြေအနေရတယ်အခုချိန်ကြီးဖြစ်လာတာပေါ့နော်အဲ့တော့အခုတွေ့ရတာအဲ့လိုပေါ့စိတ်မမထမ်းနေရဘူးပဲ။အော်ဒီထားကွာရပါတယ်ကွာထမ်းလိုက်ကွာအဲ့နှစ်ပဲဆိုရယ်အဲ့ဒါဒါမျိုးတွေကျွန်တော်အများကြီးတော့တွေ့ရတယ်နော်။အခုဘောကူဘာဖြစ်နေလဲဆိုတော့တိတိကျကျသုံးသက်နိုင်စွာမရှိဘူးပေါ့နော်။အဲ့ဒီလိုပေါ့နော်။အခုဒါမြင်ရတာကျွန်တော်တို့ကဟိုကြောက်ခွေကိုပြန်သွားလို့ပေါ့နော်။အဲ့ကြောက်ခွေမှာဆိုလို့ရှိရင်ကျွန်တော်တို့ဟိုတာတို့မီတို့ကိုးကွယ်တယ်လို့ရှိရင်အဲ့ကျွန်တော်တို့ဗမာလူမျိုးတွေရဲ့တွေးခေါ်နိုင်စွာစဉ်းစားနိုင်စွာကအဲ့ဒီအစင်မှာကြံခဲ့တာလွန်ဆွရင်မိုးရွာမယ်မိုးလွန်ဆွရင်မိုးရွာတယ်ဆိုတော့အဒီယူဆချက်ကြီးကိုစုပ်ကင်ထားတာအတော်တော်မားနေတာအဲ့ဒါကြီးอ่ะအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီအပူချိန်တွေများလာလို့ရေငွေ့ဖွဲ့ပြီးတော့မှเนาะလေဖျားတွေနည်းလာလို့เนาะအပေါ်မှာတိမ်တောင်တွေဖြစ်ပြီးတော့မှမိုးရွာချတယ်ဆိုတော့အားကိုကျွန်တော်တို့ဘယ်လိုသင်ခဲ့ကြတာတော့ပေါ့အဲ့ဒါကိုကျွန်တော်တို့ကစာလိုမျိုးအဲစာပေါ့เนาะရောရောနဲ့ကျွန်တော်တို့ချက်ခဲ့တယ်အော်ဒါအားကြောင့်ဖြစ်တယ်ဒါအားကြောင့်ဖြစ်တယ်ဒါဒီလိုပါလားဆိုတော့အတွေးမျိုးကျွန်တော်တို့ခေါင်းထဲမှာမရှိခဲ့တာလားမရှိခဲ့လို့ပေါ့မရှိခဲ့လို့ပေါ့မရှိခဲ့လို့ဒီလိုမျိုးဒီလွန်ဆွဲတာတွေပါတော့ဘလို့မှမအပ်ဆက်ဘူးဗျာပုံမှန်တည်းဒီဘက်ကျိုးဆွဲတာမိုးရွာတယ်ဆိုတာဘလို့မှမအပ်ဆက်ဘူးဘယ်နေရာပဲကြည့်ကြည့်ကျွန်တော်တို့ဘလို့မှဆက်ဆက်လို့မရတဲ့ကိစ္စမျိုးပေါ့ကျွန်တော်တို့လူမျိုးတွေခေါင်းထဲမှာအဲ့ဒီလိုမဟုတ်မဟုတ်အတွေးပေါ်ပြီးပြည့်နှံ့နေတာဗျာအဲ့ဒါရေတော်တော်ဝမ်းနေစရာအဲ့တော့ဘာလဲဆိုစနစ်ပေါ့နော်ကျွန်တော်စနစ်ကအဲ့လိုဖြစ်သွားအဲ့တော့ဗမာလူမျိုးအကြောင်းကိုစစ်တပ်ကကောင်းကြီးကောင်းကောင်းသိတယ်ဆိုတာအဲ့ဒါဗမာလူမျိုးကိုအပေါ်စားဆန်နဲ့နော်စီယုံရေးတွေအပေါ်စားဆန်နဲ့အဲထုံလွှဲမှုတွေဒါတွေနဲ့ဗမာလူမျိုးကိုစီယုံတယ်ဒီလိုမျိုးဘာသာရေးတွေဘာသာရေးတွေပေါ့ဘာသာရေးလေးပါတယ်မို့ဘာသာရေးမှာအဲ့နောက်ဆက်တွဲဟိုလိုဒီလိုမျိုးတွေပါတာပေါ့နော်ဒါမျိုးတွေနဲ့ဗမာလူမျိုးကိုတီချောင်းမိုင်းတိုက်ပြီးတော့မှာဝါရမိုင်းအောက်ထဲမှာကျွတ်တက်သွားတော့တာဗမာလူမျိုးတွေကျွန်တော်တို့လူမျိုးတွေအတွေးခေါ်တွေကအပြင်မှာပြန့်မထွက်တော့ကျွန်တော်တို့ကဒီနေထိုင်စားတောက်ရေးကိစ္စနဲ့တရက်တရက်လေပြီးတော့မှဒီထဲမှာပဲကျွန်တော်တို့ကအသားကျနေတယ်အဲကျွန်တော်တို့ right တွေပါတယ်ဆိုတော့မသိတော့ဘူးနော်ဒီလိုမျိုးပေါ့နော်အဲလွန်ဆွဲတယ်ဆိုတဲ့ကိစ္စတော့ဒါဘလို့မှမအပ်ဆက်တဲ့ကိစ္စပေါ့နော်ဘလို့မှလက်ခံနိုင်စရာအကြောင်းမရှိအဲ့တော့အဲ့ဒါကြီးကိုကျွန်တော်တို့လူမျိုးတွေလက်ခံထားရဲဆိုတော့ကျွန်တော်တို့ရဲ့ဒီခေါင်းနဲ့အများကြီးကြံခဲ့ပြီပေါ့နော်ဒါလေးကိုပြောချင်တာပါဒါတော့လွန်ဆွဲပွဲနဲ့ပတ်သက်ပြီးတော့အဲ့ကျွန်တော်တို့တပ်မခွန် KNDF တနင်္သင်ပွဲမှာစေချုပ်ပြောရတာပေါ့နော်ဒုတိယစေချုပ်လာပြီသူပြောရတဲ့စကားလေးရှိတယ်ကျွန်တော်သဘောကျလို့ပါတာဒါစေချုပ်တချို့တော့လူတွေတချို့တချို့တော့ပုံကိုယ်တွေခင်ဗျားတို့ကစကျွန်တော်တို့ဆုံးကျွန်တော်တို့လက်ထက်မှာတနာရှိတော့ကျွန်တော်တို့မေ့နေကြတယ်လူထုကြားထဲမှာတွားတဲ့ချိန်မှာရောပဲလူထုနဲ့ဖြိတ်ဖိတ်ဆက်စားတဲ့ချိန်မှာရောပဲကျွန်တော်တို့တွေဟာစပိုင်းမှာတော့လူထုနဲ့တသားတဲ့ပြောပေမဲ့လည်းနောက်ပိုင်းကျလို့ရှိလောက်ပိုက်ခွေးတွေရချိုးအနာတွေရလာတဲ့ခါမှာကျွန်တော်တို့တွေတနာကိုအားကိုးချင်စိတ်နဲ့လူထုအပေါ်မှာဆက်စားလာကြတာတွေရှိတယ်ရောစစ်တကလူထုကိုစစ်တပ်ပုံစံနဲ့တော့အုတ်ချလို့မြောင်းအရတပ်ပုံစံနဲ့ကျွန်တော်တို့အုတ်ချလို့ရတယ်ဆိုတော့တော့ဘက်မှာထည့်ထားဖို့လဲပြောချလို့တယ်အားပဲစစ်တပ်ကလူထုကိုစစ်တပ်ပုံစံနဲ့တော့အုတ်ချလို့ပဲရမယ်ဒါလေးကိုပြောသွားတော့ကျွန်တော်သဘောကျတယ်ပေါ့နော်အဲကျွန်တော်တို့ဖွဲ့စည်းတိတိကျကောင်းဆောင်နေရတယ်လူထုပုံမှာကျွန်တော်တို့ရဲဘော်တွေထားမယ်စိတ်ထားပေါ့နော်ထားမယ်စိတ်ထားကျင့်ဝတ်တွေဒါဒီလိုမျိုးသင်ပေးတယ်ဆိုတာဒါဝါသားစရာပေါ့နော်အဲ့တော့ကျွန်တော်တို့တော်လိုင်းရေးတပ်ဖွဲ့တွေကကျွန်တော်တို့တပ်ဖွဲ့တွေကပေါ့နော်အဲ NUG ကိုဒိုင်းလာ ERO တွေနဲ့ရောတပြေးပြေးအသားကျလာတဲ့အချိန်မှာ
Sen lo bi dia, aku nak bayar bahagian lo dah leh solo. Di PDF ni, jenaruh tayar itu tukar eh. Aku PDF ni, NG itu tukar eh. Tersebut eh, mana cara mah boleh ni? Aram itu laut dah leh. Kau kasih sih tui lah dah, mana? Aite mah di ni, jom yo me, ada aite yo eh. Aku harap siang dah tui eh, mana? Aram itu jenaruh kau nak piang lain. Se anak sih cung ni bu, sejak awal sudah seni itu. Tolak pesah bu, no? Demokrasi yasih bu, asal sih dia kau sih tu ini, lungen liri bu, no? Sejauh tu ni, tengah sejauh lungen liri niasa bu, lungen bang tawangan niasa, tawangan sih tu lungen bang niasa bu. Siang kau sah biro, lungen liri tengah jual sih bu, tung cah biro, siang biro, sejauh bu pihon tolak bukan ni lupa, tawangan jual lagi bu. Hobi jual ni mana? Seanasan, cawangan mahal demokrasi, yasih u banyak orang pun ada membiad awal dulu, no? Enaga, air keliru itu, air dungai itu, lagi walau betul awam tapi kau ke? Air dungai ni tuh kau naik tuan, air dungai ni lumayan tuan dia tuh kau ya. Kalau mahu minum seanasan, tuan hamu pelar dia suruh minum nale dia, no? Air dungai ni tinggi ni, anu dia lava lava lu, makorau, makorau, no? Atu tu gua, tapi gua bukan dia bersih. Ai itu jangan lu, anu jika mama tahu ni cokelat juga biasa lah milo, no. Atau menu ber paling utian tu alu sih. Pada, nangen aku kagui bu, hala. Nangen aku cipu, amu pada datang aku kagui bu, hala. Apa itu pada? Siapa dia ni mau? Temroye Jesus, Saudi Yuti bu, hala. Damu ni, ai tu kongsi ni, amu tapi lu mah. Menu awci, yebori bu, awci yebori sebab jenya ini. Ane le jebori, no, tuh kau bayi sanya le, ane le jebori, tengah ceci. Eri hari tu, minu, atung cha bilo ma, si yang uku hara, panan ni si bilai, jomjo me, panan ni si bilai, ala ajen si, mengaruh PDF tu mami ne, PDF tu mami ne, PDF tu ga, cemian injan luya, no, cemian injan luya, betul masa yang tau, obi la, minu fui dia, aku nak bayi mak, kasih si. Tu PDF dulu ni ni, ia orang ni, anu ni ni, ha, tu kau boleh lalu tu ya, no. Tuh, ani seni biru tua ni, lungen bang mian tua. Sejak aku pungkai mesuji, ibu jenis tua ni lungen bang mian tua mac. Ini mana ni kuzi sih? Ini ini apa pale? Tapi ngah ame FP ni, tu thamai wayi mac, tu thamai sama elu, jiman thale jiman je sih. Tapi ngah ame FP ni, tu ini tu cina mac, tu biasa ngah rupiah ni jamai. Tapi sebuah ini biru ni, kahalu, tu ini biru, di tapi biru jahar mac. Sejak ni jahar lungen bang tau ni sih. Ayat tahun ni cik je lungen itu, bayi ni bayi je mah, mana miba ayong aru, pelbagai susun ni yang pihon pun belum, bayi anjur dia kau tu mah amak kami. Malu uli wah, amak kan dia malu uli, bayi cincin ni pihon luar ni, dua masa yang tahu. Tak kau tiga ini kau tak boleh ni dah, no, aru PDF dia kau tiga ini kau tak boleh ni dah, betul ye, cincok, saya sang pihon pun amak bahu, betul ye, lulus sa, tui kau nang sa ni, cepol ada dolan ni gua, no. Kau tu cincang umum apa? Kau tu awak soal macam tau? Kalau mewah ngapian mewah, mewah awak cik seta lili mana? Ima di sini dia gua. Kami dah zune, no? Ngah ayah seni mea, ngah ayah tada mea. Peni peya mah, temen lassau saya bawa mle. Peni peya mah, jangan lassau di kau ya bawa om le. Surau gu, mewah petui pade apa le? Amak ganja peni aja, perali pian mewah. Tu mewah mau jual no? Tu mewah mau jual. Tu mewah cai mewah pian lu ya. Cuma ni jangan luar le. Cukup ini malu cina, cukup dolar ini malu cina tu. Cai dia cina tua luar le. Lumah suam tau. Tapi apa dia no? Kalau main nale bulu, eh minu kue ni ngaruh kue kuar ada. Ngaruh kue lulu lele. Atui kau ni tua le kuah. Kue atui kau dia makan ni lu dia usah tahu cuma dia boh mah lay balu sana pun cuma. Atu dah lalu malu nai no. Atia mana ni? Tuk cahaya macam macam, ya lulu macam paham cik. Minu lu. Cukup matau, lu dia awak bawa gay matau, lu dia awak anak agak buat cacing matau, tapi bawa dia no, ada yang main tui lama matau, matau ni, no, main lalu tui kau lu mea, aku bila cakap, arah pecing, tui apa main, main kiri bini ni, main bar petui lu mejo, pecing tui apa main, jedali dia, jedali dia, no, main dia orang tu lain, jedali dia. Tu mewah kuih ini, tu mewah kuih ini, oh, siapa orang tu lagi? Jangan kau ini, hala.
ตะคายนี่เนี่ยลดไล่ตะเลนี่จ๋าว่ะไอ้กะเลเลียไอ้มวยลาได้กะเลเลียเลนี่สิคู่เฉยนี่ตุกะเลอมตุยได้เมจีบ่เนาะเนี่ยอภาเลยเมจีไล่บ่เป้เฉยมีตาซุเนี่ยทําเป็นเปลี่ยนซ่าเป้เฉยกูตาตะมีเนี่ยเปลี่ยนเลยส่งไปกวนยามเลยเป้เฉยคลีโอฉีพี่รอมาลั่นช่อกวนยามเลยไม่ตีจ๋าเลยบ่วะเมนูกันชุบตาเลยหมอรู้ล่ะแล้วบ่สับอยู่อ่ะ သူတို့ကလွတ်ရကြွရနေရာမှာထိုင်ပြီးတော့လေးကြီးမိုးကြီးတွေပြစ်ပြီးတော့စားကောင်းတကောင်းတွေစားနေကြရင်မြေပြင်မှာပီဒီအက်ကလေးတွေပေါင်းများစွာဟာဘယ်နေ့ချိန်ကြမှာအိမ်ပြန်မယ်လဲမသိတယ်ပီဒီပေါင်းများစွာပေါ့ပြန်တော့မပြန်တော့တယ်ပေါ့မိသားစုတွေပြန်မဆုံးတော့တယ်ပီဒီပေါင်းတောင်းနေချီတော်မိသားစုတွေများစွာရှိခဲ့ပြီဟုတ်တယ်မင်းတို့ဘာတွေရလဲတန်းခွန်ချာခေါနာထက်ကာယံထားတဲ့နေရာမှာနေပြီးတော့စီဦး
เป็นเนี่ยจริงๆเป็นนี่เองเปียมเลยเป็นนี่เองเปียมเลยไม่ติดกูตาเป็นแม่ไอ้ไม่ติดเลยตรุอตุยขอตรุไม่ติดเลยไม่ติดจริงฮะไม่รู้สิไม่รู้ตัวก่อนเนาะไม่รู้อุบายตัวก่อนเนาะอัตตะเนี่ยจริงมีตัวได้ปีเนี่ยตัวเนี่ยจริงมีตัวได้ปีเนี่ยได้ปีตัวแล้วไม่รู้ไม่รู้จริงแท้ได้ปีตัวแล้วไม่รู้อ่ะมีอุบาตาตาตนาตัวแล้วไม่รู้ตํารวจตัวแล้วไม่รู้ที่ตัวเนี่ยไอ้โดนเนี่ย อันนี้ดีด้วยเลยมั้งฮู้เนาะตะบ่เป่าเด้อเนาะเปดสุดพวกจะมาเลยมั้งฮู้เอดีด้วยเลยนี่โดนนี่จริงๆตะนายงานลงด้วยไอ้เทมอ่ะไอ้ตํารวจสุดเลยอินสติทิวชั่นมาป่าอะเราก็จองได้จริงไอ้ตํารวจดูดีตํารวจอีอะไรสุบยัตตานี่แหละตํารวจลงมาโปรเฟสชันแนลผิดนี่แหละตํารวจอยู่เปลี่ยนเลยจองได้จริงไอ้ตัวไหนอจุขันษาวะตํารวจว่าป่าดาแม้ไอ้เทมมันไม่รู้ป่าหรอกบ่าวบ่ อันยูจีอันยูจีเลยอะไรกูซีอุ่งข้อสงสารเลยลุงเอ็มบีเรียงลีเรียวเป็นนี่เป็นยังมาตัวเองมีบารีเรียงเองกูเปลี่ยนปุ๊บเปลี่ยนเมนูอาม่าแข่งกันกูเปลี่ยนท่าละชิดละอารมณ์ว่าซีอุ่งข้อสงสารเราไม่เข้ากูลูกพนักงานเปลี่ยวนะตัวดูด่าละเนาะตัวดูด่าเอ้ยเมนูว่าซีอุ่งข้อสงสารเราไม่เข้ากูอ่ะเต็งอารมณ์เมียดูบอดาสวยบิลด์ท่าละเนาะอุ้งลีเรียงเมนูอุ้งละเทมาอุ้งละเทมาอุ้งลีชีเรสุนัยอุ้งลีกูลุกเชนัยลูกอยู่มาเต
Terus leh terus miba ni, kau kau mau, thamai sahau cima bo, thamai wali mau pujo sahau cima bo. Tapi buah mana, di mida tu, terkawai ya lah ya. Di pemain di buah ni, terkawai ya lah. Atau kau biar mian aku. Tapi tuan, bapa biar lulu mian aku. Atau di pemain itu leh pujo sih biar ni cima bo. Terus malah, ini meliri sih. Tapi, eri lumi meliri aku. Pernah ni cai, ngaruk. Mereu miba aku, sih. Ngaruk pujo sih, pemain tu dia makan, ngaruk pujo pun ayam aku. Ama kan aku lalu, PNUG kau tahu ni, ama kan ni. Ama kan ni yang malu ni. Cai dia cintian lu ya lah, elu pujo dia. Min lah tu ibu kau ni, cuma min kau lawan aku ada malah zaman aku awam ni, no? Min kau lawan ada malah ni. Aiy pilih lu ngeli dia, min kau tua ramai. Tapi kalau benar ni canggih aja malah, benar ni canggih sih aku kalau tua ni aja. Kau dah, kau dah. Min kau pilih ramai, tapi aiy pilih dia buat sahaja ni ramai. Le. Cuma ada apa tu division ni makau. Kau yang cai dah tu, cuma lawan jenis ni makau. Bagus. Yang tu jadi, cuma tu ni ngeli dia. Ya, min aku pilih ni lah, kaji kau dia ni, wah, no, kaji kau dia ni, no? Mereka asalnya mahal deh, mereka kaji kau ni asalnya masih dia deh lah. Dah macam ini apa? Ini pion ni lah, kaji kau ni tu dia rasa umah apa, no? Alu rasa dia apa, no? Tuan itu tanya apa, no? Orang keliru dia cari sesuatu yang luar apa? Iban ni cari sesuatu fokus luar apa? Minum orang yang kami ni masih ni deh, minum aucia atau dali, no? Ini satu dia jalan miji wa, miji wa, oh, minum orang cakap tak ada, miji wa, ha? Pernah ni sih belum pergi ni lah. Mereka interview dia tu mahu, no? Tapi dia interview dia, ah, jono orang pernah ni sih, jono tenang seni ane, jono si ni lalai dah, aku jono ah cuci lara, pernah ini mampir ane belau sih, minori luar orang lagi, wah, minori cunta dah, wah, cunta dah mahu bawa cunta suar, no? Aduh ni tamu ni minori, jebol, no? Aku cik jebol, minori luar orang ni. Di kiri dia aku rumah, sini dia sih, kan saja sih, yang di sini, yang di sini, hmm. Tak ada mah, saya kau lu bawa lah, pinen dia, yang di sini bawa lah, pinen dia. Nasib mah, macam mana sahaja lo bawa lah pinanya. Belum ni nampi bawa pin nasib mah, pungkan tolan ini semuanya mah di dua hari sih. Belum lo sekarang mah lepas, tadi. Tapi ni dah kau nengah tadi. Tapi ada NUG aku ni ya, one hari jadi sama piang, one hari jadi sama tu piang. Tiga dua hari tu PDA lingkup bang miasa ada, cenderung one hari semua kau piang le. Jangsi le PDA bang miasa ada, cenderung benar ni tu mah, miba tu piang pungkan tu dah memang pungkan cenderung nusa bawa melu. Pai NUG kau tu mah, pai kau mah macam ni aje.
ala melo mo uli, ala melo mo, hu melo sedaga tiwa ni uli belau sih ni, pernah kami wan ni jauh jauh lu, kan lagu no, tau mau pilih mana, no, tiwa ni uli, lu mau pilih sih, kan lagu mau pilih, ni dah lah mau pilih, ha, melo kau ni, melo tau pilih ni lah, tau pilih ni, ke, melo jauh lu jauh macam, pernah ni pilih sih, ngasih tiu, ngasih ni pilih kau melo, melo apa tu pilih pilih lah. Ani dia biasa orang berdua, tu korang orang berdua. Mimi yang sana alih ya, tawon tiga ni, tiga orang ini mah bawa ni lah gua. Alam ini, kau jadi nak leh berdua ni. Hei ona, hei ona, hei ona lah, lah tu mah tu korang orang berdua. Hei ona masih lu korang ni, no? Tahu apa? Tahu apa? Tui kau sih gua. No, minum teh senja senja ni, oh no sih. Ani oh no ni minum pihon tai ni, no? Dihai mah main tu pihon cut balik, tabe. Mesti saya mau buat ni, no? Terus biasanya macam biasanya, amali awam macam mudi ni, no? Macam mana kalau, luang awam tahun ni cido luang awam ni apa? Kuda di sini ni mah, malam macam ni muka awam, malam mengarah sah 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 tau biru, malam mengarah cerita ni kaisu biru. Terus yang jual kuda tu, tapi ni ada, betul ni dua macam tu, pilih biru berapa? Ini dia macam mana tu? Ada ada member sedapnya, no? Nangah sekarang buat macam tu, dia macam biru, ada member sedapnya. Pero miba ni duduk dia ambil lo, thamel itu wine itu terasa ambil, mati u. Pero badu mana ama kah mabiu? Aida ni ni ada, IP dia lumer ni. Badu awak ngaruh kau sangat selesa mati u. Alu ni ni ada, tau cina tu tu bisine makan raja, raja yang. Oh, lumer ni lo, perang apa mati? Lumer ni mana kan, mana je, jima je, jom je, si bida. Ani lupa kau ni uai, siapa ni lumer ni piang tu sahmi, kalau ni je lupa kau ni uai cina lu, siapa ni? Tau le, kenapa bisu lu, siapa cakap aku? เอ้ยอะไรลีเอาใจลีไม่ตีน้ำอะไรเลยเย่บอลีเนาะตีว่าละเย่บอลีจ้าสงว่าละซึ่งกองกว่าซึ่งว่าว่าละตีเนี่ยมันไม่เคยมีละนะตีเนี่ยมันไม่เคยมีเว้ยเนี่ยถ้าชาเนี่ยแข็งละบ่เนาะชาเนี่ยแข็งเลยพาจ้าละอ่าชิวนะไม่รู้ไอ้เย่บอลีอยู่ต้องชาเลยไม่รู้อบายชิวนะตีอย่างชิวนะดีละไม่รู้เว้ยเนาะตีอย่างชิวนะเนาะเอาใจเย่บอลีสุดละเอ็มแต่ตอนนั้นเลยก่อนเนาะนี่เนี่ยจีตัวเนี่ย เนาะที่สิบเอ็ดที่สิบเอ็ดอยู่ไม่รู้ไม่รู้เปลี่ยวเลยนั่งเงี้ยรู้ป่ารู้เนาะมีรู้ป่าด่ารู้สุดเลยก่อนเนี่ยเอาการเนี่ยตัวนี้มันไม่ตีเช้าเนาะไม่มาดูมีรู้เช่นเนี่ยเปลี่ยนใจเนี่ยคนนี้ฟิลฟันนี่ก็เล่าตั้งนานแล้วก่อนอ่ะอารมณ์ดีเลยตัวนี้มาละแม่ดูด้านซ้ายเสียงไม่ตัวมาวะเนาะตัวมาวะอีไอ้ลูกเอ้ยกว่าเลยตัวนี้พอจริงเนาะอารมณ์อารมณ์ชิวเนี่ยว่าไม่รู้ป่าเลยเนาะชิวเนี่ยตัวชิวเนี่ย
Okay, ba. Cenai tensamu tau ba. Alam, cium ni aje mah.